လာကိုမေးရတယ်ဟောမဲပေးမယ်ဆိုအခုဘယ်ပါတီကိုပေးမှာလဲခင်ဗျအဲ့လေဒီဝဲပြီးပါတယ်ဟုတ်ကဲ့အခုဈာပြတ်ရွေးကောက်ပွဲပေါ့အခုပြည်သူတယောက်အနေနဲ့ဘယ်လိုခံစားရလဲခင်ဗျဟုတ်လားမနိုင်ပါဘူးလည်းနဲ့ဆွေးမှုပဲလူသက်ကညစ်ပတ်မှာကိုဆွေးဘုမှန်လုံးပါတယ်ဒါတိုင်းရှင်းနေတာဟုတ်ကဲ့ခင်ဗျဈာပြတ်ရွေးကောက်ပွဲပေါ့ကိုထပ်မပြည့်စုံပြောကြရှိပါသေးလားကိုရှိပါတယ်ခင်ဗျလဲဆိုတော့တို့ကဒီမဲစင်းနဲ့ပတ်သက်လို့ဘုံမင်းတွေလုံးပါမယ်။မဲဘူးလက်မှတ်ပါမယ်။အခုတော့ဘုံမင်းတွေလုံးပါဘူး။မဲဘူးလက်မှတ်နဲ့ပဲမဲပေးနေတာ။အဲ့ပုံမှန်နဲ့တို့တို့ကြီးခံစားနေတာ။ဟုတ်ကဲ့ခင်ဗျာကျေးဇူးဖိလစ်ပဲမဲမှာမဲပေးခဲ့ရတယ်ခင်ဗျာ။ဒီမှာလေးချစ်တော့ဖြစ်နေ။အဒီနာအမတ်မနစ်ခဲ့။အဲ့။ဟုတ်ကဲ့မဲပေးရတာအခုဘလို့ခံစားရလဲလေးပြောပြတော့။ဟုတ်ပါဗျာ။ဟုတ်ကဲ့ဒီမှာခင်ဗျာ။ဒီလေဘယ်ပါတီကိုမဲပေးခဲ့လဲခင်ဗျဟမ်ဘယ်ပါတီကိုမဲပေးခဲ့လဲခုတောင်းမဲပေးရတာပဲပေးရအောင်အဲ့ဒါပေးရခုဈာပြတ်ရွက်ောက်ပွဲမှာဟိုတရားမျှတမှုရှိတယ်လို့လေးလေးဒါတော့နောက်ပိုင်းမှမကြည့်ရမှာအခုတော့ဒီပုံစံတိုင်းဆိုရင်ပေးရတော့အေးခင်ဗျာတော့မဆုံးဘူးမဲပေးရလွတ်လပ်မှုရှိရလားလေးလေးရှိတယ်ဟမ်ပြောတော့ဒါတော့မရှိဘူးအကိုမဲရုံမှုလို့တရားရယ်လေအကိုအဲ့မဲရုံလေတွေ့ကြုံနေနေပြပြပြောင်းအောင်ကိုအဲမဲရုံမှာတော့ဒီလူတွေကမနေ့6နာရီမထိုးခင်ကလေးကဒီလူတွေကမဲပေးဖို့လာနေကြတက်တက်ကြီးကြောက်ဒီလူတွေကတော့မဲရုံမှာစီမံထားတာမဲရုံနေထားရနည်းလေးချင်းတော့လေဒီလူကအုံတွက်လာပြီးမဲပေးတာဆိုတော့အဖေမဲပြားထုတ်တဲ့အချိန်မှာကြံ့ကြံ့မှုကြီးတော့ရှိတယ်ဘလို့ကြံ့ကြံ့လဲကိုအဲ့ဒါပြောပြပြောင်းခင်ဗျအဲမဲပြားပြေးကကြံ့ကြံ့တယ်ဆိုတာကတို့ရက်ကြီးကောင်မရှင်တွေကနေပြီးတော့မဲချုပ်ကတ်ပေါ့နော်မဲနံပါတ်စင်နဲ့မဲစင်းရင်းနံပါတ်နဲ့အလူနဲ့ပုံနေနံပါတ်နဲ့ရေးထားတဲ့မဲချုပ်ကတ်ကလေးချုပ်တင်ပြီးလောက်ထားတဲ့ကာကျတော့ရောက်မှပုံနေနံပါတ်နဲ့မဲစင်းရင်းနံပါတ်ဟိုရှာရတဲ့ကာကျတော့ချုပ်ပြည်သူတွေကကျွန်တော်မဲစင်းနံပါတ်ကိုမဲစင်းနံပါတ်ကိုသိတယ်အချုပ်ပြည်သူတွေအနေနဲ့ကျွန်တော်မဲစင်းနံပါတ်ကိုမသိဘူးအဲ့ကာကျတော့ပုံပြည်ဒီမဲစင်းနံပါတ်မသိတဲ့ပြည်သူကျတော့တော်တော်ရှာကြည့်ပါလားအဲ့ဒီမှာကြာကြာ